ลาบาร์เนี่ยงวยซองก้านจีอนีมาရှိတယ်ကျွန်တော်တို့ရဲ့လေဗျူးပဲလာမှာပင်95ခန့်ရှိရဲ့မြေကွက်တွေကိုရောင်းချပေးနေပါပြီပိုင်ဆိုင်မှုအနေနဲ့ဂရန်မြေပေါက်ရရှိပါဖြစ်ပါတယ်ကျွန်တော်တို့ရဲ့လေဗျူးပဲလာမှာဖက်ဆလတ်တီအနေနဲ့သင်္ဘင်ဘူးရက်စတောရန့် 24ဟာဝါဆက်ကျူရတီဂါဒန်နာကလပ်ဟောက်တို့ပါဝင်ပါတယ် Jimino say Wenzalo, where you Lubaga, Ehel Mama property, phone number, Tonyago, Conchao She, Konga, Konga, Kongani, Tonyago, Kuni Donglo, Go Donglo, the Donglo Nubu, Saturday Labour.